ညီမလေးရဲ့ကင်မရာကိုတိတ်ပိတ်တော့ဘလို့ရုပ်ထွက်နေလဲဟုတ်ဘူးငါညီမအေးရောက်ဘလို့ခေါ်လားရှက်သွားရင်ငါတဲလေးရှက်သွားရင်အေးမပြောကိုလိုက်လားဘာသာစကားတွေပြောနေချစ်လို့တဲ့ဟုတ်ပြီတော့